ားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းကိုကြည့်ရမယ်ဆိုရင်တော့ Bayern Munich အသင်းက Juventus ရဲ့နောက်ခံလူမသားရဲ့ Delis ကိုခေါ်ယူနိုင်ဖို့တော်တော်လေးနှိစက်လာပြီဖြစ်ပါတယ်ကစားမရဲ့ Agent ဖြစ်သူရော Bayern Munich တာဝန်ရှိသူတွေကခေါ်ယူဖို့သဘောတူညီမှုရရှိမယ်လို့ယုံကြည်လျက်ရှိလို့တစ်ဖက်မှာလည်း Juventus ကိုယ်တိုင်ကလည်း Chelsea ထက်စာရင်သူတို့ကိုရောင်းချဖို့အစီအစဉ်ရှိတယ်လို့ဆိုတဲ့ Delis ကိုလက်ရှိမှာ Bayern Munich အသင်းကခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်ခဲ့ပြီးမှ Delis ကိုယ်တိုင်ကဘိုင်ယန်ကိုပြောင်းရွှေ့ဖို့လက်ခံခဲ့တယ်ဆိုပြီးမီဒီယာရီပေါ်မှာဖော်ပြထားတယ်ဂိုးတော်ကွန်ရဲ့အဆိုအရဒီလစ်ကဘိုင်ယန်မြူနစ်အသင်းကိုယူရို85သန်းအပါဝင်အပိုစုချင်းငွေ25သန်းလောက်ထိပါဝင်နိုင်ပေကာလာမူတီးယန်းနဲ့လက်ခံသွားဖို့ရှိတယ်လို့ဖော်ပြထားတယ်ဒီချိန်ထဲမှာမန်ချက်စတာယူနိုက်တက်ရဲ့နာမည်ကျော်ဆူပါစတာခရစ်စတီယာနိုရော်နယ်ဒိုကိုဘိုင်ယန်ကိုပြောင်းရွှေ့နိုင်ဖို့အေဂျင့်ဖြစ်သူဟိုဂီမန်ဒက်စ်ကအစွမ်းကုန်ကြိုးပမ်းနေတယ်ဆိုတဲ့ report တွေလည်းရှိတယ်ပေါ်တူဂီကလာတဲ့ report တစ်ခုမှရောနောက် TMW ဆိုတဲ့ report နှစ်ခုအဆိုရဟိုဂီမန်ဒက်စ်ကဘိုင်ယန်ကရိုနယ်ဒိုကိုစိတ်ဝင်စားဖို့မရှိပေမဲ့လေဒါသူတို့အနေနဲ့အပြောင်းလဲနေတယ်တကယ်လို့ Lewandowski ထွက်ရင်ခေါ်ယူနိုင်မဲ့အခွင့်အရေးတွေကိုဆက်ပြီးကြိုးပမ်းရရှိတယ်လို့ဆိုတဲ့လက်ရှိမှာ38နှစ်အရွယ်ရှိတဲ့နာမည်ကျော်စူပါစတာရိုနယ်ဒိုဟာ Manchester United ကထွက်ခွာဖို့တောင်းဆိုထားသလိုကလပ်သင်းရဲ့နွေရာသီစီစဉ်တိုးပွဲကိုတော့မှလွဲချော်ထားသူလည်းဖြစ်တယ် Juventus အသင်းကတော့ Real Madrid နဲ့ Paris Saint-Germain ရဲ့ကစားသမားဟောင်း Angel Di Maria ကိုခေါ်ယူနိုင်ခဲ့တယ်ပြောင်းရွှေ့ချေးပေးစရာမလိုပဲလောက်ခလာစာ9တန်းနဲ့ခေါ်ယူနိုင်ခဲ့တာဖြစ်ပါတယ်ဒီမာရီယာကိုယ်တိုင်ကသူ့ရဲ့ကစားသမားဘွား PSG နဲ့စာချုပ်တက်တန်းကုန်ဆုံးချိန်မှာ CDA ထိပ်သီးကလပ် Juventus ကိုရွေးချယ်ခဲ့ပြီးတော့ Juventus အသင်းရဲ့အရေးပါတဲ့ခေါ်ယူမှုလည်းဖြစ်တယ်ဒီမာရီယာက Juventus မှာစာချုပ်တင်လာစာမျိုးရရှိလို့တစ်ဖက်မှာလည်းဖောဖောပါလေ Juventus ကိုပြောင်းရွှေ့လာပြီးဖြစ်တယ်ဖောပါကတော့ Manchester United မှာတစ်နှစ်ကိုယူရို18တန်းရပြီမဲ့ဒါ Juventus မှာ Euro 10တန်းပဲရမှာဖြစ်တယ်ဒါပေမဲ့ဖောပါဟာ United ကထွက်ခွာလာပြီးနောက် Juventus မှာ၄နှစ်စာချုပ်ချုပ်ဆိုပါလေဖြစ်တယ် AC Milan အသင်းကလည်းပြင်သစ် Club Lyon ရဲ့ကွင်းလက်ကစားမ Renato Sanchez ကိုခေါ်ယူနိုင်တော့မှာဖြစ်တယ် Soren Bynum ကဒီကစားမက Paris Saint-Germain အသင်းကိုပြောင်းမယ်လို့သတင်းထွက်ခဲ့တယ်ဒါပေမဲ့လည်းနောက်ပိုင်းမှာအခြားဆွေးနွေးမှုတွေအဆင်မပြေဖြစ်တဲ့နောက် AC Milan အသင်းကပြန်လည်ကမ်းလှမ်းလာတဲ့အထွက်ပြောင်းရွှေ့ဖို့ဖြစ်လာခဲ့တာပါဒါ report တွေရ Euro 10သန်းတဲ့အပြောင်းရွှေ့ဖြစ်လာနိုင်လို့အခြားသောဆွေးနွေးမှုတွေဆက်ပြီးပြုလုပ်နေဆဲဖြစ်တယ်လို့ဆိုထားတယ်လက်ရှိမှာ PSG အသင်းကအဆင်မပြေဖြစ်တဲ့ Renato Sanchez ကို AC Milan အသင်းရဲ့ Leicester Writer Martini ကဆက်ပြီးဆွေးနွေးနေတာလည်းဖြစ်တယ် Roma ကလည်း Crystal Palace ရဲ့တောင်ပံကစားသမား Wilfried Zaha ကိုလိုချင်တဲ့ Zaha ကိုလိုချင်တဲ့အသင်းတွေအများကြီးတဲ့မှာစာချုပ်တက်တန်းနှစ်နှစ်တောင်မကျန်တော့တဲ့29နှစ်သား Ivory Coast တောင်ပံကစားသမားကို Mourinho ကလိုချင်တဲ့လက်ရှိမှာ Palace ကိုတိုင်ကလည်းသူ့နေရာမှာအစားထိုးနိုင်တဲ့ကစားသမားတွေရှိပြီဖြစ်တဲ့အတွက်ရောင်းထုတ်သွားဖို့အသင်းရှိနေတယ်လို့လည်းဆိုထားတယ်။29နှစ်သားက Jose Mourinho ရဲ့နံပါတ်1နွေရာသီမှာထပ်ပြီးခေါ်ယူအားဖြစ်မဲ့သူလည်းဖြစ်တယ်။ Barcelona အသင်းကလည်းလက်ရှိမှာ Leeds United ရဲ့တောင်ပံကစားသမား Rafinha ကိုခေါ်ဖို့အခြေအနေကောင်းလာတယ်။အဓိကက Barcelona ကUsmane Dembele ရဲ့အပြောင်းရွှေ့ကိုအဆုံးသတ်နေသလိုဒီကစားသမားကိုတကြောပြန်လဲစာချုပ်ချုပ်ဆိုနိုင်ဖို့အစွမ်းကိုကြိုးပမ်းနေတဲ့အချိန် Dembele ရဲ့အပြောင်းရွှေ့ Dembele ရဲ့ပြန်လဲခေါ်ယူတဲ့သဘောတူညီမှုဟာ Rafinha နဲ့မဆိုင်သလိုသူတို့ဘက်က Rafinha ရော Dembele တို့နှစ်ယောက်စလုံးကိုခေါ်ယူဖို့ကြိုးပမ်းသွားတာဖြစ်ပြီးတော့ဒီနှစ်ယောက်လုံးဟာအသင်းအတွက်အရေးပါလာမဲ့သူတွေဖြစ်လိမ့်မယ်လို့ Xavi ကဆိုထားတာလည်းဖြစ်တယ်။ဒါတစ်ချိန်တည်းမှာ Barcelona အသင်းက Chelsea ရဲ့အသင်းကောင်းဆောင်နောက်ခံလူ Cesar Aspilicueta ကိုပေါင်၃သန်းနဲ့ခေါ်နိုင်ဖို့လှုပ်တယ်။ Chelsea အသင်းပိုင်ရှင်ကကစားမနှစ်ယောက်အလိုက်ပေးပြီး Frankie De Jong ကိုကမ်းလှမ်းတာကစားမနှစ်ယောက်ကိုပဲအပြီးသက်ရောင်းချတယ်ဆိုတဲ့ကမ်းလှမ်းမှုတွေရှိပေမဲ့ Barcelona ကCesar Aspilicueta အတွက်ပေါင်၃သန်းထားဈေးသတ်မှတ်ထားပြီးဒီပြောင်းရွှေ့လဲဖြစ်လာဖို့အများကြီးရှိနေပြီလို့ဆိုထားပါတယ်။ Villarreal ရဲ့အသင်းကတိုက်စစ်မှုဒန်ဂျူမာကတော့ Premier League Club Watson ကကမ်းလှမ်းထားတဲ့ကမ်းလှမ်းမှုကိုပယ်ချလိုက်ပါတယ်။ Euro 2020နဲ့ခေါ်နိုင်မဲ့အခွင့်အရေးရှိတာကို Watson ကအသုံးချပြီး Villarreal ရှာနေခေါ်ယူဖို့ကြိုးပမ်းခဲ့တယ်။ဒါပေမဲ့လည်းဒန်ဂျူမာကလန်ဒန်ကလပ်အသင်းကိုပြောင်းရွှေ့ဖို့အစီအစဉ်မရှိကြောင်းနဲ့ဒီထက်ပိုကောင်းတဲ့အသင်းကိုသာရွေးချယ်ဖို့အသင့်ရှိနေတယ်လို့လည်းဆိုထားတယ်။ Real Madrid အသင်းကမာကိုအဆန်စီယိုရဲ့အပြောင်းရွှေ့အတွက်စတင်ဆွေးနွေးမှုတွေကိုလက်ခံဖို့ရှိတယ်။ဒီချိန်ထဲမှာအဆန်စီယိုရဲ့ပြောင်းရွှေ့ကြီးကတန်း30အောက်ဖြစ်ပေမဲ့ရီယယ်မက်ဒရစ်အသင်းဘက်ကအခြားအယောင်းဝယ်လုပ်တဲ့ကစားသမားအပါအဝင်ကစားမအယောင်းဝယ်ကနေတန်း80နဲ့တန်း80ကြားတာဂက်ထားတဲ့ Florentino Perez ကဈေးကွက်တွင်းမှာလှုပ်ရှားမှုနည်းနေပေမဲ့
သူတို့အနေနဲ့ကာလိုအန်ချယ်လိုတီတကယ်လိုအပ်ရင်ထပ်ပြီးအားပြဖို့အသင့်ရှိနေတယ်လို့ဆိုထားတယ်မန်ချက်စတာစီးတီးအသင်းကလည်းအာဂျင်တီးနားတိုက်စစ်မှုဂျူလီယန်အေဗာရက်စ်ကိုခေါ်ယူထားပြီးဖြစ်ပေမဲ့ဒီကနေ့မှာပဲအတူပြုကြေညာခဲ့တယ်ပြီးခဲ့တဲ့ဆောင်းရာသီတုန်းကရီပါဘလစ်ကခေါ်ထားတဲ့သူကိုကလပ်သင်းဘက်ကတရားသည်အငားချတာထက်ရာသီကုန်တီထပ်ပြီးအငားချခဲ့တယ်လက်ရှိမှာတော့စီးတီးကသူ့ကိုအသင်းမှာဆက်ထားဖို့ရှိလို့ရဟိမ်စတာလင်တို့ဂါဘရီယယ်ဂျေဆုတို့ထွက်သွားတဲ့အတွက်စီးတီးအနေနဲ့အငားထက်ချမှာမဟုတ်ပေကလပ်သင်းမှာပဲဆက်ထားသွားမယ်လို့ဆိုတဲ့မန်ချက်စတာစီးတီးအသင်းကနီသန်အခင်ကိုရောင်းထုတ်ခဲ့ပြီးရင်အစားထိုးမဲ့သူကိုပြန်လည်ရှာဖွေမယ်လို့ဆိုထားတဲ့နီသန်အခင်ကိုချယ်ဆီကပြန်လို့ခြင်းနဲ့ပြောင်းရွှေ့ခြင်းပေါင်း45တန်းလောက်ထိရှိမယ်အချိန်ချယ်ဆီသင်းကိုအခင်ရောင်းထုတ်ပြီးတာနဲ့မန်စီးတီးဘက်ကဂျူဗန်တက်စိတ်ဝင်စားနေတဲ့နာပိုလီနောက်ခံလူကိုလီဘာလီကိုတာဂတ်ထားဖွယ်ရှိတယ်လို့ဖော်ပြထားလို့ဖတ်ပါလေအခီးရဲ့နေရာမှာအစားထိုးဖို့စီးတီးဘက်ကလူရှာဖို့အသင့်ရှိနေတယ်လို့ဆိုထားတယ်မန်ချက်စတာယူနိုက်တက်အသင်းက RB Leipzig ရဲ့တိုက်စစ်မှုဖြစ်တဲ့ Brobrey ဆိုတဲ့ကစားမကိုလိုချင်တယ်ဒီကစားမက IS Lama Hong ဖြစ်တဲ့လက်ရှိနီးပြ Eriksen ဟာလက်မှာကစားခဲ့ဖို့ဖြစ်ပြီး Leipzig တိုက်စစ်မှုအတွက်ပေါင်15တန်းနဲ့ကမ်းလှမ်းဖို့ရှိနေတယ်မန်ချက်စတာယူနိုက်တက်ကတော့တေချာရာကတကယ်လို့ Cristiano Ronaldo ထွက်သွားရင်တိုက်စစ်မှုအတွက်အသက်အတန်ရှာဖွေနေတာလည်းဖြစ်တယ် United အနေနဲ့ Lisandro Martinez ကိုပေါင်43တန်းယူရိုတန်း90နဲ့ကမ်းလှမ်းမှုပြုလုပ်ခဲ့တယ် IS တောင်းဆိုတဲ့ပြောင်းရွှေ့ခြေတိုက်ကမ်းလှမ်းခဲ့တာဖြစ်လို့ Arsenal ထက်ပိုများတဲ့ကမ်းလှမ်းမှုရှိတယ်ဒါပေမဲ့ IS ကManchester United ကိုကစားမ2ယောက်ပူးတွဲရောင်းချပြီးတော့တန်းတရာကြောင့်ကြီးတာဂက်ထားနေတဲ့အတွက်လက်ရှိချိန်ရ United ကထပ်ပြီးဆွေးနွေးနေစရာဖြစ်တယ် Manchester United ကအာရှကိုဒါခြေစားပွဲကစားဖို့ရောက်လာတဲ့အချိန်ကစားမတွေအကြီးအကျယ်32ယောက်ခေါ်ယူလာခဲ့တယ်ဒီနေရာမှာ Cristiano Ronaldo မပါတဲ့အတွက်ပြည်သက်တွေတော်တော်များများစိတ်ပြည့်ကြပေမဲ့ United အသင်းကတော့ Erik ten Hag ရဲ့ပထမဆုံးပွဲစဉ်အဖြစ်လာမဲ့ဇူလိုင်၁၂ရက်နေ့မှာလီဗာပူးနဲ့ထိုင်းနိုင်ငံဘန်ကောက်မြို့ကရဇာမင်္ဂလာကွင်းမှာကန်သွားဖို့ရှိပါတယ်ချက်စီအသင်းကလည်းလက်ရှိမှာမန်စီးတီးနောက်ခံလူအခေကိုဆွေးနွေးမှုကနောက်ဆုံးချိန်ရောက်ပြီးသဘောတူညီမှုရရှိထားပြီးဒီနေရာမှာမန်စီးတီးနဲ့ကြားမှာပြောင်းရွှေ့ခြင်းအနေနဲ့ပေါင်55တန်း plus အပေါ်စုချင်းငွေပေးရမယ်သဘောတူညီမှုကိုပဲဆွေးနွေးနေစေဖြစ်တယ်တစ်ဖက်အပြောင်းရွှေ့ကရပ်ပိုင်းတွေဖြစ်လာနိုင်ပြီးရဟိမ်စတာလင်ရောနီသန်အခီရော၂ယောက်စလုံးမန်စီးတီးကနေချယ်ဆီသင်းကိုပြောင်းရွှေ့ဖို့အခြေအနေကောင်းနေတာလည်းဖြစ်တယ်ချယ်ဆီစိတ်ဝင်စားနေတဲ့ဒီလီကာတော့သူ့အနေနဲ့ပြောင်းရွှေ့ဖို့အစီအစဉ်မရှိကြောင်းဘိုင်ယန်ကိုပြောင်းရွှေ့ဖို့ရွေးချယ်ထားပြီးသားလို့ဆိုထားတယ်ချယ်ဆီကိုယ်တိုင်ကဒီလီရဲ့နောက်ခံလူရွေးပွဲမှာသူ့အနေနဲ့နှုတ်ထွက်သွားခဲ့ပြီးအခေနဲ့တွဲကစားနိုင်မဲ့နောက်ထပ်ပြစ်မှတ်ကိုသာသူတို့ဘက်ကစတင်ရှာဖွေနေတယ်လို့ဆိုထားပါတယ်တိုမတ်ချူကေကိုယ်တိုင်ကမန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှုခရစ်စတီယာနိုရိုနယ်ဒိုရဲ့အနေထားကိုစဉ်းစားလျက်ရှိတယ်လက်ရှိဒီအသင်းမှာသူ့အနေနဲ့အံဝင်ပါမလားကလပ်သင်းကရောသူ့ကိုခေါ်ခဲ့ရင်ဘယ်ပိုင်းတွေအပြောင်းလဲလုပ်ရမလဲဆိုတဲ့အချက်ကို 2K ကဆွေးနွေးနေစေစဉ်းစားနေစေဖြစ်ပြီးတော့ရန်ဒိုကိုကိုခေါ်ယူမယ်မခေါ်ယူကို QK ဘက်ကသူ့ရဲ့နီးပြူဟာအတိုင်းဆုံးဖြတ်ရပွဲရှိနေတာလည်းဖြစ်တယ်အာစနယ်အသင်းကလည်း AC Milan အသင်းမှာခြေစွမ်းပြနေတဲ့ကွင်းလက်ကစားပါဗန်နက်ဆာကိုလိုချင်တဲ့2019ခုနှစ်တုန်းကစီးရီးကလပ်အမ်ပိုလီကိုထွက်ခွာခွင့်ပေးခဲ့တဲ့ဒီစားမလေးကိုအာစနယ်ကတကြိုးပြန်လိုချင်သလိုပြီးခဲ့တဲ့ရာသီစီးရီးချန်ပီယံဖြစ်ရမှာအရေးပါတဲ့ကစားမလေးတွေတယောက်ဖြစ်တဲ့သူကိုအာစနယ်ကခေါ်ယူချင်နေတာဖြစ်လို့သူ့ရဲ့စာချုပ်က2026ခုနှစ်မှာကုန်ဆုံးပါလေဖြစ်ပါတယ်အာစနယ်ရဲ့ဂိုးသမားဗန်လန်နိုကဖူလန်ကိုပြောင်းဖို့သဘောတူလိုက်ပြီးချန်ပီယံရှစ်ကနေပရီးမီယာလိဂ်ကိုတကြောပြန်တက်လာတဲ့ဖူလန်ကဗန်လန်နိုကိုပေါင်17တန်းနဲ့ကမ်းလှမ်းခဲ့တာဖြစ်ပြီးမြောက်လန်ဒန်ကလပ်ကလက်ခံခဲ့တယ်လို့ဆိုတဲ့အာစနယ်သင်းရဲ့လူငယ်ကစားမဘွားမှာအောင်မြင်ကြော်ကြားခဲ့တဲ့ဂျေဝေရှာယာကတော့အသက်30ရွယ်မှာကစားမဘွားအနာယူသွားခဲ့ပြီဖြစ်ပါတယ်ဒဏ်ရာပြသနာတွေများစွာရှိခဲ့လို့အောင်မြင်သင့်တော့မအောင်မြင်ခဲ့ပေမဲ့အနာယူသွားခဲ့ပြီးမှဝေရှာယာဟာအာစနယ်အသင်းရဲ့ U18 အသင်းရဲ့နီးပြအသစ်ဖြစ်လာပြီဖြစ်ပါတယ်ထော့နာဟော့စပါကလည်းဘာဆိုနာရဲ့နောက်ခံလူလန်ကလက်ကိုအကားနဲ့ခေါ်လိုက်နိုင်တယ်ဒါပေမဲ့ဒီကစားမကအသက်29နှစ်ရှိပြီးပြင်သစ်လက်ဝဲစင်နောက်ခံလူဖြစ်တယ်ဒါပေမဲ့စပါဘက်ကသူ့ကိုအပီးသက်ခေါ်ယူခွင့်ကိုထည့်သွင်းထားခြင်းမရှိဘူးလို့ဆိုထားပါတယ်ထော့နာရဲ့တောင်ပန်ကစားမစတီဗီဘယ်ဝင်းက IS ကိုပြောင်းရွှေ့သွားတဲ့နယ်သာလန်လီကိုပြောင်းရွှေ့သွားတဲ့ကစားမတွေအားလုံးထဲမှာပြောင်းရွှေ့ခြင်းအမြင့်ဆုံးဖြစ်ယူရိုတန်းဆုံးစင်နဲ့ရောက်ရှိခဲ့တာဖြစ်ပြီးတော့ထော့တန်ကထွက်ပြီး IS နဲ့၅နှစ်စာချုပ်ချုပ်ဆိုခဲ့တာလည်းဖြစ်တယ်လီဗာပူးနီးပြရာဂန်ကလော့ကသူတို့သင်းရဲ့ကစားမမိုဆာလက်ဟာအမြဲတမ်းတက်တန်းတိုးဖို့အသင့်ရှိနေသူဖြစ်ပြီးဆာလက်ကိုယ်တိုင်ကအခုလိုတက်တန်းတိုးတဲ့အတွက်သူ့အနေနဲ့ခြေတတ်မှုရှိတယ်လို့ဆိုရဲလက်ရှိမှာတော့လီဗာပူးအသင်းကိုယ်တိုင်ကမိုဆာလက်ကိုထ
ิงติงท่านเองรู้ตู้โกดังก็เลยเบดงก็มาลีบาบุก็ทว่าความบุเซนซากิดาโมบุลูกลูกาสุท่าบาร์เดลีบาบุอัตย์เย่กุนเล็กซามานาบิคิดาก็กลับดิ้งก็นำส่งกันเลยสะจุดติกูเปช่าเลยบาร์เดคิดาเย่สะจุดกันเนี่ยเปเชนอร์เดลูกเอเรลีเนก้าอาบีไลฟ์สักการีปองงาเซชิดานเนทโคยเกเดคิดาโกลีบาบุบักตัดแต่งตูนจิมชิเกจิยาวทบบุเล่เปลี่ยนสีนี่ได้พี่เต้บราฟูติงกาเล่อาสเนเนอุยอปาคลาติเซวินซานีเต้สกอตแลนด์เย่เป็นนักขันลูอาวุฮักเกโก้ขออยู่ไล่บาบีพี่เอาช่วยเจยูโรสักคนหนึ่งในทบตุนิเกราพี่บิดอตรูติงเย่ตาวมามาอากูยามิกซามาพี่ตั้มขันทายาได้พี่เต้วาซันติงการ์โรเลชิมาสวันซีติงเย่กซามาพี่เต้โดนเนสุดเอกซามาลิกูขอไล่เต้ดิซามาโก้วาซันการ์เน่พี่เอาช่วยเจปองกูดันพี่รู้มาปูสูจิงวิงงาแต่ในทับบี้ขอเกล้าพี่รู้เดบิวต์มวยสเตทที่นี่ยาดีมาลุติอันยาจีโลเดตัวคุลมิโอซาติงคนนี้ได้พี่เต้รู้มาที่เย่คนเอกซามาซาจูโอลิเวราที่ซามากับพี่เกเรยาดีตรงกับโปรตุเกสเนี่ยงาพยองลากเกตุพี่เต้รู้มาในยูโรปาคอนเฟอเรนซ์ลีกแชมเปี้ยนพี่เคบินาเต็มพยองเชื่อบุพเพสินีเดชรู้มาแบบกับดูโกปีตาวัยบุมชีเดตัวตุกาโรเลชิมาตุริกเล่กาลาตซาเรติงโกต้องเนสซาจูเนพยองช่วยตัวบีพี่บาร์เดပြောင်းရွှေ့ကြီးကတော့ဒါယူရိုသုံးတန်းပဲဖြစ်တယ်လို့ဆိုထားပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့ဘာအလို့ကျေးဇူးတင်ပါတယ်။ရေတော်ဘုံအောင်ရမြည်